အမေရိကန်ရက္ခခံသမ္မတဒေါ်နယ်ထရန့်ကသမ္မတအဖြစ်ကြံတစ္ဆာမတင်မှုဆိုပြီးရပိုင်းအလို့ဇန်နဝါရီလ15ရက်နေ့မှာဝါရှင်တန်ဒီစီကလမ်းညပေါ်မှာထရန့်ဆန့်ကျင်ဆန္ဒပြသူများစွာချီးတက်လိုက်ရောက်ခဲ့ကြပါတယ်။ထရန့်ပေါ်မချီးသင်ငယ်မကျင်တဲ့သူတွေကအဆိုပါဆန္ဒပြပွဲတွေမှာပူးပေါင်းပါဝင်ခဲ့ကြတာဖြစ်ပါတယ်။လူမဲ့နိုင်ငံသားတွေရဲ့အခွင့်အရေးတက်ကြလို့ရှားသူကောင်းဆောင်မာတင်လူတာကင်းဂျူနီယာကိုဂုဏ်ပြုတဲ့အားလည်းရရှိအစမှာအခုလိုဆန္ဒပြမှုတွေဖြစ်ပေါ်ခဲ့တာပါ။ထရန့်ကိုတရားဝင်သမ္မတတဦးအနေနဲ့မြင်မှုလို့ပြကြခဲ့တဲ့လူအခွင့်အရေးလှူရှားသူနဲ့နိုင်ငံရေးသမားဂျွန်လူးဝစ်ကိုထရန့်ကတိုက်ခိုက်ပြကြခဲ့ပြီးတဲ့နောက်မှာအခုလိုဆန္ဒပြမှုတွေဖြစ်ပေါ်လာခဲ့တာဖြစ်ကြောင်းရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မဖြူဆွေပါ။